ခံပြီးကြောက်တော်မျိုးနဲ့ရှိတင်းမှကျွရမှာကြန့်ရှိနေခဲ့တဲ့ရွာသားပိုင်းကျွမ်းသားများဟာမတမာသူများရဲ့ဖမ်းဆီးမှုနဲ့စစ်ကောင်စီတပ်သားတွေရဲ့တပ်ဖြတ်စားသုံးမှုတွေကြောင့်တဖြည်းဖြည်းနှေးပါလာနေတယ်လို့တင်းမှကျွရသားတွေကပြောပါတယ်။ပြီးခဲ့တဲ့2020ခုနှစ်ကလေးကစစ်ကောင်စီနဲ့အေရိုနှစ်ဖက်တိုက်ပွဲတွေကြောင့်ကျေးရွာသားတွေဟာထွက်ပြေးခဲ့ရပြီးလက်ရှိအချိန်ထိစစ်ပေးဆောင်စခန်းတွေမှာခိုးလုံနေရတဲ့တင်းမကျေးရွာသားတွေဟာမိမိတို့ရဲ့ပိုင်ဆိုင်တဲ့ကျွမ်းတွေကိုကျေးရွာမှာပြစ်ထားခဲ့ရကြောင်းကျေးရွာသားတွေကပြောပါတယ်။တင်းမကျေးရွာသားတွေဟာစစ်ပေးဆောင်မဖြစ်မီကကျေးရွာမှာလေယာလုပ်ငန်းကိုသာအထူးကလုပ်ကိုင်ခဲ့ကြတဲ့အတွက်တိုက်ပွဲဖြစ်ပွားချိန်မှာရွာသားပိုင်လွေများစွာနဲ့ကျွမ်းတော်အကောင်ကြီး4,000ကျော်ကိုပြစ်ထားခဲ့ရကြောင်းကျေးရွာသားတွေကပြောပါတယ်။ကျေးရွာအနီးမှာကြန့်ရှိနေခဲ့တဲ့ကျွမ်းသားအကောင်ကြီး4,000ကျော်အထိရှိရမှာလက်ရှိမှာမတမာသူများခိုးယူမှုနဲ့ကျေးရွာအနီးတက်ဆဲထားတဲ့စစ်ကောင်စီတပ်ကတပ်ဖြတ်စားသုံးမှုကြောင့်အကောင်ကြီးရရှိပြီးမရှိတော့ကြောင်းတင်းမကျေးရွာမှာနောက်ပိုင်းရှင်တဦးကပြောပါရယ်ရွာမှာနေတော့ကလေကိုပဲအထိကလောက်ခံကြတာဆိုတော့လေရွာသားပိုင်ကျွမ်းသားတွေအများကြီးရှိပါတယ်ကျွန်တော်တို့ရွာမှာကျွမ်းသားအကောင်ကြီး4,000ကျော်ရှိပါတယ်အသက်ပြေးထွက်ပြေးလာရတော့ကျွမ်းသားတွေကခေါ်ယူလို့မရတာကိုအကုန်ထားခဲ့ရပါတယ်ကျွန်တော်တို့ညီကိုတွေမှာတော့အကောင်60ကျော်လောက်ရှိပါတယ်ကျွန်တော်တူထဲမှာနွားအကောင်ရေ20နီးပါးရှိတယ်တည်င်းချားတလောက်တော့ခိုင်းနာအကြီးတွေကမရှိတော့ပါဘူးရွာမှာလူမရှိတော့ခိုးသူကခိုးစစ်တပ်ကလည်းမကြတပ်ဖြတ်စားတော့ကြတယ်ဆိုတော့ကျွန်တော်မကြံတော့ပါဘူးလို့ဆိုပါတယ်စစ်ကောင်စီတပ်သားတွေကတင်းမကျေးရွာအနီးရှိတောင်ရှိတောင်ပေါ်မှာကျေးရွာအတွင်းမှာနေအိမ်တွေကိုဖြိုဖျက်ကတက်စကန်အခိုင်အမာတိစောက်ထားသလိုလက်ရှိမှာတောင်ရှိတောက်အောက်ရှိမှာတင်းမရေချောင်းစကန်ဆိုင်ပုံနဲ့တက်စကန်အသစ်တစ်ခုထပ်မံတိစောက်ထားတယ်လို့ကျေးရွာသားတွေကပြောပါရယ်။ရင်းရေတက်စကန်မှာတောရေကခန့်ကျဲဝန်းကခြံစည်းရိုးတွေကိုကျေးရွာအတွင်းနေအိမ်များမှတန်ဖြူများကိုခွာယူကတိစောက်ထားတယ်လို့တင်းမကျေးရွာသားတွေကဆိုပါရယ်။နောက်ထပ်တင်းမကျေးရွာသားတဦးကတင်းမရေချောင်းစကန်ဆိုပြီးဆိုင်ပုံထူပြီးစကန်အသစ်လုပ်ထားပါသေးတယ်။အခုဆိုအဲ့ဒီစကန်ကနေရေချောင်းနဲ့လာတဲ့သူတွေကိုစစ်ဆေးပါတယ်။အဲ့ဒီစကန်မှာလည်းကာထားတဲ့ခြံစည်းရိုးတွေကလည်းရွာထဲကအိမ်ခေါမိုးတွေဖြတ်ပြီးကာထားတာပါ။ကျွန်တော်တို့ပိုင်ဆိုင်မှုတွေနေအိမ်တွေကိုပျက်စီးနေတာကြားနေရပေမဲ့ဘာမှလုပ်လို့မရပါဘူး။ကျွန်တော်တို့ရွာသားတွေဟာနေရလဲမပြန်ရဘူး။ခြံခဲ့တဲ့ပိုင်ဆိုင်မှုလေးတွေကိုလည်းစစ်တပ်ကအကုန်ဖျက်ဆီးပြီးသူတို့အတွက်အသုံးချနေပါတယ်လို့ဆိုပါတယ်။စစ်ကောင်စီနေပြီးတွေဟာလည်းမကြခဏဆိုသလိုတင်းမကျေးရွာကိုရောက်ရှိမှုရှိပြီးရွာသားပိုင်းနွားတွေကိုတနက်နဲ့ပြစ်ခတ်ခါယူဆောင်မှုများနဲ့ကျေးရွာမှာတံပိုးကြီးပစ္စည်းများကိုလည်းရပ်ဖန်ရခါတင်သွားမှုများရှိနေတယ်လို့မျက်မြင်ကျေးရွာသားတွေကပြောပါရယ်ပြီးခဲ့တဲ့ဇန်နဝါရီလ10ရက်နေ့ကကျေးရွာကိုရွာရောက်ခဲ့တဲ့အတွက်ကျွမ်းသားများအနှင်းငယ်သာကြံချီတော်တာကိုမြင်တွေ့ခဲ့ရသလိုကျေးရွာမှာလည်းမိဘအနေနဲ့မရှိအောင်ရှုံရွယ်များကိုရှင်းလင်းရန်လိုအပ်တယ်လို့တင်းမဆရာတော်ကြီးကမိန့်ပါရယ်ကျွမ်းသားအကောင်ကြီး60လောက်ပဲတွေ့ရတော့တယ်ရွာသားတွေမရှိတော့မတမာသူတွေကအမျက်ထုတ်ကြတာရယ်စစ်ကောင်စီတပ်သားတွေကလည်းတက်ဖြတ်တာတွေရှိနေတယ်လို့ကြားရပါတယ်ဒါကြောင့်တဖြည်းဖြည်းနေပါလာတာနေပါမယ်ရွာထဲမှာလည်းခြုံရွယ်တွေထူထပ်နေတာချင်းနှင်းဖို့လိုအပ်တယ်မိဘတစ်ခုခုဖြစ်ရင်နေအိမ်တွေအကုန်ပြီးတဲ့ပါသွားနိုင်ပါတယ်လို့မိန်ပါတယ်အဆိုပါကိစ္စနဲ့ပတ်သက်ပြီးရခိုင်ပြည်စစ်ကောင်စီရဲ့လောက်ခံလုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီးပုံမှုကြီးကျော်သူရကိုဆက်သွယ်ခဲ့ပေမဲ့ဖုန်းလက်ခံဖြေဆိုခြင်းမရှိခဲ့တယ်လို့၆တော်မျိုးနဲ့အုပ်ချုပ်ရေးမှုကိုဆက်သွယ်ခဲ့ပေမဲ့လည်းဆက်သွယ်လို့မရရှိခဲ့ပါ။၆တော်မျိုးနဲ့ရှိတင်းမကျေးရွာဟာအိမ်ရှိ900ကျော်ရှိတဲ့ကျေးရွာတစ်ခုဖြစ်ပြီး2020ခုနှစ်မှာစစ်ကောင်စီနဲ့အေရိုတိုက်ပွဲဖြစ်ပွားကရွာလုံးကြီးထွက်ပြေးခဲ့ရပြီး2020ခုနှစ်မတ်လ22ရက်နေ့ကလည်းစစ်ကောင်စီတပ်ကကျေးရွာအတွင်နေအိမ်များမိရှုခဲ့လို့နေအိမ်132လုံးမိလောင်ပျက်စီးဆုံးရှုံးခဲ့ရပါတယ်။တင်းမကျေးရွာသားတွေဟာရင်းအချိန်ကလေးကနေရက်ဆုံးခွာလက်ရှိအချိန်ထိ၆တော်မြောက်ဦးမြို့နယ်ရှိစစ်ပေးဆောင်စခန်းတွေမှာခိုးလုံနေခဲ့ကြရပြီး2020ခုနှစ်အပြည့်အခက်ရက်စဉ်ကကျေးရွာကိုပြန်လည်သွားရောက်နေထိုင်လို၍မြို့နယ်ခရိုင်ပြည်နယ်နိုင်ငံတော်အဆင့်ထိအချိန်ချင်းစတင်ပြတောင်းဆိုခဲ့ပေမဲ့နေရက်ပြန်ခွင့်မရသေးပါဘူး။လက်ရှိမှာစစ်ကောင်စီတပ်သားများကလည်းတင်းမကျေးရွာအနီးရှိတောင်ရှိတောင်ပေါ်နဲ့အနီးအနားမှာတက်စကန်တင်များတိုးရှဲဆောက်လုပ်လာနေပြီးနေရက်ပြန်ရက်မျောလင်းချက်ပျောက်ဆုံးနေစေလို့စစ်ပေးဆောင်စခန်းမှာခိုးလုံနေတဲ့တင်းမကျေးရွာသားတွေကဆိုပါတယ်။မလေးရှားနိုင်ငံမှာတရားမဝင်ရွှေပြောင်းလုပ်ကိုင်ရာမှာအကြောင်းအမျိုးမျိုးကြောင့်ဖမ်းဆီးခံရပြီးတဲ့နောက်မလေးရှားထိန်းသိမ်းရေးကန်ထဲမှာလက်ရှိရခိုင်လူမျိုး900ကျော်ရောက်ရှိနေလျက်ရှိကထိုအထက်ကမှလူရေ40နီးပါးဟာမိသားစုနဲ့အဆက်အသွယ်မရဘဲရှိနေကြောင်းသိရပါတယ်။ထိုသူတွေဟာမလေးရှားနိုင်ငံထောင်တွင်းချုပ်ရက်ပြေလို့ထိန်းသိမ်းရေးကန့်တွင်းကိုရောက်ရှိလာရာမိသားစုနဲ့အဆက်အသွယ်မရလို့နေရက်ပြန်ရန်လိုအပ်တဲ့အထောက်အထားများမရရှိပဲရှိနေတယ်လို့မလေးရှားရခိုင်လူမှုကူညီကယ်ဆယ်ရေးကော်မတီကပြောပါရယ်အခုလိုအဆက်အသွယ်မရပဲရှိနေတဲ့သူတွေထဲမှာကိုဝေဆောင်မိခင်များလည်းပါဝင်ပြီးထိုသူများနေရက်ပြန်နိုင်ရန်ကြိုးပမ်းလျက်ရှိတယ်လို့မလေးရှားရခိုင်လူမှုကူညီကယ်ဆယ်ရေးကော်မတီ ARC အဖမ်းစီတာဝန်ခံကိုကြံကြောင်းကပြောပါရယ်ဒီလိုအဆက်အသွယ်မရတဲ့သူတွေအတွက်ကျွန်တော်တို့စွမ်းတလောက်စူးစမ်းပေးနေပါတယ်
ကျွန်တော်တို့ကအဲ့ဒီကန်ထဲကိုဝင်ခွင့်မရဘူးမြန်မာအတန်ယုံနဲ့တော့အဆက်အသွယ်ရှိတယ်ကန်ထဲမှာတော့မြန်မာနိုင်ငံသားတွေအများဆုံးပဲမလေးရှားထိုင်းသိမ်းရေးကန်ထဲမှာလက်ရှိရခိုင်လူမျိုး900ကျော်လောက်ရှိနေတယ်လက်ရှိအဆက်အသွယ်မရတာကရခိုင်လူမျိုး38ယောက်လောက်ရှိတယ်အဲ့အထဲကိုဝင်ဆောင်အမျိုးသမီး4ယောက်လောက်ပါတယ်မလေးရှားအာဏာပိုင်တွေဘက်ကတော့မြန်မာနိုင်ငံသားမှန်ကန်ကြောင်းအထောက်ထားနဲ့လေယာဉ်စေးရမှဒီဘက်ကိုပြန်ပို့တာလို့ပြောပါရယ်။ထို့သူများအပြင်တခြားကြန့်ရှိနေသူများမှလည်းလေယာဉ်စေးမတက်နိုင်ခြင်းနဲ့တခြားအကြောင်းမျိုးမျိုးတွေကြောင့်နေရက်မပြောင်းနိုင်သေးပဲကန်ထဲမှာကြန့်ကြာနေခြင်းဖြစ်ကြောင်းကိုကြန့်ကြောင်းမှဆက်ပြောပါရယ်။ကန်ထဲရောက်နေသူများနေရက်ပြောင်းနိုင်ရန်မှတ်ပုံတင်မိတူအိမ်အောင်စုစည်းရင်ကျန်းမာရေးစစ်ဆေးချက်နဲ့မလေးရှားငွေ900လိုအပ်ကြောင်းသိရပါရယ်။ထိုလိုအဆက်များကိုမိသားစုနဲ့အဆက်အသွယ်ပြတ်တောက်နေသူများအနေနဲ့မရရှိနိုင်ဖြစ်နေပြီးထို့သို့အဆက်အသွယ်မရလို့ကန့်မှာပဲနှစ်တန်းကြာနေထိုင်ကြရသူများလည်းရှိတယ်လို့သိရပါတယ်။မလေးရှားနိုင်ငံရှိကန့်များထဲမှာမြန်မာနိုင်ငံမှတိုင်းရင်းသားပေါင်းစုံပါဝင်ကထိုသူများအလုံးနေရဲ့ပြန်နိုင်ရန်ဆက်လက်ကြိုးပမ်းလျက်ရှိနေတယ်လို့ကိုကြံချောင်းကဆက်ပြောပါတယ်။တခြားနိုင်ငံကလူတွေလည်းရှိတယ်မြန်မာနိုင်ငံကတော့အများဆုံးပါပဲကချင်ပမာမော်ရခိုင်တိုင်းရင်းသားအစုံပါတယ်ကျွန်တော်တို့ကတော့လူမျိုးပါတာမရွေးနေရက်ပြန်နိုင်ဖို့ကူညီပေးနေပါတယ်နေရက်ပြန်ဖို့အထောက်အထားအစုံရပြီဆိုပေမဲ့လည်းမြန်မာတန်ယုံကလူရေ150 160ပြည့်မှပဲပို့ပေးတယ်အဖက်တယောက်ရော့ရင်မပို့ပေးသေးဘူးနေရက်ပြန်မဲ့သူတွေကအမှားလဲအချိန်တစ်ခုလောက်ကြာတတ်သေးတယ်လို့ပြောပါတယ်နိုင်ငံတွင်အလုတ်ကင်ချပါမှုကြောင့်နိုင်ငံရဲ့ချားကိုချွေပြောင်းလုတ်ကင်သူများပုံမှုများပြလျက်ရှိကချွေပြောင်းလုတ်ကင်သူတွေဟာမလေးရှားထိုင်းနဲ့တရုတ်နိုင်ငံဘက်သို့အများဆုံးသွားရလုတ်ကင်ကြပြီးရင်းအထဲမှာအသက်မပြည့်သေးတဲ့လူအများအပြားရှိနေကြောင်းမလေးရှားရခိုင်ကူညီကယ်ဆယ်ရေးကော်မတီရဲ့အချက်အလက်များအရသိရပါတယ်ထို့သို့သွားရလုတ်ကင်ရမှာတရားမွေလမ်းကြောင်းမှာသွားရောက်သူပုံမှုများပြီးထိုထဲမှာမှဖမ်းဆီးခံရသူများသေဆုံးသူများလည်းရှိကဖမ်းဆီးခံရသူများထဲမှတချို့ဟာလည်းယခုကဲ့သို့မိသားစုဝင်များနဲ့အဆက်အသွယ်ပြတ်တောက်သူအများအများရှိနေကြခြင်းဖြစ်ပါတယ်။ကရင်ပြည်နယ်ကရင်အမျိုးသားအစည်းအရုံး KNU တပ်မဟာ9နယ်မြေဖားပွန်ခဲမှာစစ်ကောင်စီတပ်စခန်းတွေကို KNU ပူးပေါင်းတပ်ဖွဲ့နဲ့ FFD drone တပ်ဖွဲ့တို့မှ2022ခုနှစ်ဒီဇင်ဘာလမှစတင်ကနေ့စဉ်ဒီပါတိုက်ခိုက်နေကြောင်းမြေပြင်တရင်အရေးမြင့်များထံကသိရပါဗျ။စစ်ကောင်စီစခန်းတွေကို FFD drone အဖွဲ့မှတစ်လအတွင်းဘုံအလုံးထောင်ကျော်ကျေချနိုင်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့မှအကြအဆုံးများစွာရှိကြောင်း FFD drone တပ်ဖွဲ့နဲ့နှိဆက်သူများထံကသိရပါဗျ။KNL ရဲ့ဦးဆောင်မှုနဲ့စစ်မျက်နှာ၄-၅ခုဖွင့်ပြီးအင်အားအပြည့်နဲ့တိုက်ခိုက်နေပါတယ်။ရန်သူဘက်ကလည်းကောင်းကောင်းထိုးနှက်နေနိုင်ပါတယ်။တိုက်ပွဲတွေကတော့ဆက်တိုက်ပြင်းထန်နေပြီးရန်သူရောမိမိတို့ဘက်ကပါအထိကအကြအဆုံးတွေရှိနေတယ်။စစ်ကောင်စီဘက်ကလေယာဉ်နဲ့လက်နက်ကြီးတွေအများအပြားအသုံးပြုပြီးစခန်းတွေလွတ်မလွတ်ရရေးအသေးအတန်စူးစမ်းနေရတယ်။အပြစ်မဲ့ပြည်သူတွေနေထိုင်တဲ့ကျေးရွာတွေကိုလေယာဉ်တွေလက်နက်ကြီးတွေနဲ့စစ်ကောင်စီကတိုက်ခိုက်နေတဲ့အတွက်ပြည်သူတွေအသက်ဆုံးရှုံးတာတွေရှိနေပါတယ်လို့ FFD drone တပ်ဖွဲ့မှဒေါက်တာအောင်မှပြောပါတယ်။FFD drone တပ်ဖွဲ့ရဲ့တိုက်ခိုက်မှုအကြိမ်ရင်းနဲ့တိုက်ခိုက်တဲ့နေရာများကိုလုံခြုံရေးအတည်ပြုပြောကြားနိုင်ခြင်းမရှိပါစစ်ကောင်စီတပ်ရဲ့မဲဝိုင်းစခန်းကို KNU ပူးပေါင်းတပ်မှဇန်နဝါရီလပထမအပတ်မှစတင်ကနေ့စဉ်တိုက်ခိုက်မှုပြုလုပ်နေပြီးစစ်ကောင်စီမှတိုက်လေရင်ချစ်စည်းအထိအသုံးပြုကခုခံကာကွယ်နေတဲ့အတွက်စခန်းကိုအပိတ်သက်မသိမ်းယူနိုင်ခဲ့ကြောင်းသိရပါဗျမဲဝိုင်းစခန်းတိုက်ပွဲမှာစစ်ကောင်စီတပ်မှတခွဲမှုအပါအဝင်6ဦးသေဆုံးပြီးအများအပြားဒဏ်ရာရခဲ့တယ်လို့ KNU ပူးပေါင်းတပ်မှလည်း6ဦးကြာဆုံးပြီးထိခိုက်ဒဏ်ရာရသူအရှုတ်ရှိခဲ့ကြောင်းသိရပါတယ်